ရှာခက်နေလို့လေညာဘက်လက်ရတမ်းဆိုတော့နေကြီးစီးချက်ပါပဲညာဘက်လက်ကလက်ကောက်ဝက်ပဲကစားပေးပါတော့နော်လက်ပြန်တိတ်မပါပါနဲ့လက်ကောက်ဝက်ကစားမယ်ဒီနေရာမှာတီးမယ်ဒီနေရာလည်းမရောက်တယ်လို့ဒီနေရာလည်းမရောက်ပါဘူးဒီနေရာလည်းမရောက်ပါဘူးဒီနေရာလည်းမရောက်ပါဘူးပုံမှန်ဒီမှာပဲရှိမှာ ဘယ်ဘက်လေးသွားကြရအောင်ဒီမိုင်းနာပေါ့ဒီမိုင်းနာဟိုဒီလိုလဲအကန့်ချင်းပေးပါလာပြီအီမိုင်းနာဂျီရဲ့အောက်ကဒီမိုင်းအီရဲ့၄ချိုးကိုထောက်တာလေရူးနိုကိုလေဂျီမိုင်းနာဂျီရဲ့ရူးနိုကိုထောက်တာလေနော်အီမိုင်းနာအီရဲ့ရူးနိုကိုထောက်ထားပါလေကျွန်တော်တို့ကတော့ ဒီလိုပဲအလွယ်ကန်လိုက်ကြတာပေါ့အဲဖြစ်နိုင်မယ်ဆိုရင်တဲ့ဒီလိုလေးကန်ပေးပါတဲ့သူကဒီကရူးနုတ်တန်လေးကိုလူချင်နေလေးနော်ကြင့်ပြီပေါ့ကွာဒါဂျီလေးနော်ဒါဂျီနော် ဒီ7သွားကြအောင်ဒီလိုကင်ပေးပါဦးနဲ့ဒီ7အဲ့လိုကင်လိုက်တော့လာပြီး E flat 7 E7 E ရဲ့ရူးနှုတ်ကိုထောက်ထားပါတယ်၄ချိုးဒီမှာနေ F လေး F ရဲ့ဒိုပေါ့အဲ့၄ချိုးပေါ့တုံးကကအဲ့ဒိုထောက်တယ်၄ချိုးနဲ့ဒီမှာကြည့်ပါဒါ F7ပဲဟောဒီကိုထောက်တော့ G7 ဘယ်လိုကျင့်မလဲအဲ့လိုပဲတွဲကျင့်ပေါ့ဟာလား 7 ထာကံပါဝါမိထာကံဆိုတော့ဒိုမီဆိုထာပေါ့လာနဲ့တီကြထာလေးနော်အဲ့ဒါဆို G ပေါ့ G ရဲ့ဒိုထာဒီမှာနမနစ်လက်ထာလာရဲ့ရှိတာထာအဲ့ထာကိုသူကယူလိုက်တာအထူးစမ်းကြီးမဟုတ်ဘူးသူကဒီရလာတာသူက D7ရလာတာသူက ဒီ7ရလာရင်ကြောင်းကန်ရတော့ဂျီကိုထောက်ရတော့ဂျီ7တွဲကျင့်မယ်သူ့ကိုတွဲကျင့်မယ်ပထမဂျီတီးမယ်7တီးမယ်ပြီးတော့မှစီသွားမယ်နော်လာပြီအေကိုထောက်လိုက်ပြီဒီမှာ ထာလန်ထာလန်ယူလိုက်ပြီဘယ်လက်ကယူလဲထာလန်ကိုဒီလက်ကယူထားပါတယ်ဒါတွေကမိတ္တန်ကြီးရအောင်ဒါဆို A7 ပေါ့ဒါနဲ့တူတူပဲလေကော့တူတူပဲလေကြည့်မယ်တွဲကျင်မယ် AD A ရဲ့ဒီနဲ့ပေါ့နော် 7
call it you don't be chimney bar, no? The matter of Cibo C7. To do well, DC7 and to do well, no? A C Maro, a blue larry. F go well, what I'm hoping. Chimbe bar, no? Kaini e minor. Dilo le kainelo, dilo le chimbe bar. Nam yo chinga bari. Dilo kainole, aluer gule bo. Kaja to dibadi ma daru ya bo. Dilo kaima dali ne sindira bo. Need how chibiba Lemma right hand Yabella go chibiba, Rodan Cutter Blocale. Did you, man? Lemma, did you pin him? So what dear she said degrees of divide ma dilo ne da phin ya ma ba patwa zaw ni ne ti da ba dilo yi a pya lai ti da ma hou ba hu ah ya kyu sai ti ba no lama ne da ai tan phin ya ma ba nya ba le ko chi pe ba nya ba le ye lama o chi pe ba nya do wa phin ကျွန်တော် ਲੈ ငယ်စဉ်တော့ developer ကြည့်တာလေ guitar ဆရာသင်ပြီးဆိုညာဘက်လည်းမကြည့်ဘူး အတီးလည်းတီးတော့ quality မမီဘူးပေါ့ အဓိက ဘယ်ရောညာရော ကျွန်တော်ကြည့်ရမှာလေ ညာဘက်လည်းရဲ့ လက်မရဲ့အနေထား ပိတ်ကင်တဲ့အနေထား ပိတ်ကိုအားကြီးနဲ့ဆုပ်မကင်ဘူး လွတ်ကြပြန်ကောက်လေ ခဏခဏကောက်တော့ तू လွတ်မကြတော့ဘူး အားကြီးနဲ့ဆုပ်ကင်ထား ရေရှင်မတီးနိုင်ဘူးလေ နော် Now, G chord. Dilo le chim ba. No? Na myo chin ya me. Dilo G kain lai do G7 wo tha bo. Lo kain ya lwe wa le le chi ao. Eh G ya ni. Eh si wo ya lwe da bo. Wa di ya ni, do ya ni tha ao. Do mi so. โดติยะนอกก็ถ้าเอ้าตัว G7 อยู่ไล่ดาลွယ်เลยเลยเปียงว่ะดาดิโลไก่น่ะจิ้นไล่တော့บาเพ็ดตัวเลยสรุปตองกั่วเนี่ยนิดโจ้ตัดไล่บาดิกองอ่ะติโจ้เนี่ยโดนไล่บา G5 บ่ G5 สรุปบาเลยสรุปโดติลาสู้โดเรมีฟาโซ5เป็น 1 2 3 4 5 นี่ตัวเนี่ยตรงเว้ยโซบ่จีสเกมมาตรงนี้ดาโซโดบ่ดาดีโลนี่บ่เออตัวบาเลยตัวโซอยู่ไว้ดาบ่จีไฟบ่ไอ้โลกดดิโหน่ะမျိုးตรงမျိုးไก่พี่รอตั้วๆพี่จิ้มไปบ่าเด้อเนาะเอไมนาบ่ ပြီးတော့အပြင်းပြင်းနဲ့တခြင်းနေမှာကျင့်လိုက်မယ်ဆိုအဆင်ပြေသွားပါပြီเนาะဘိုင်း 82 ခေါင်းလုံးနဲ့ကျင့်ရပေးပါ